ဒီနေ့ Microsoft Excel သင်ခန်းစာတွေကိုစပြီးလေ့လာကြရအောင်။ကျွန်တော်ဒီ Microsoft Excel file Excel ကိုဖွင့်လိုက်မှာပေါ့နော်။ဒီ desktop ပေါ်မှာရှိရင်လည်း desktop ပေါ်မှာ double click နဲ့နှိပ်ပြီးဖွင့်လိုက်ပါမယ်။အဲ့ဒီမှာမရှိဘူးဆိုရင်ဟိုဒီ start ကနေလည်းပြီးတော့ all program Microsoft Office Microsoft Office ကနေပြီး Microsoft Excel ဆိုပြီးစဉ်းစားဖွင့်မှာပေါ့နော်။ဒီကတော့ desktop ပေါ်မှာမရှိရင်ဖွင့်အောင်နော်။ desktop မှာရှိရင်တော့ double click နဲ့ဖွင့်လိုက်ပေါ့။ပထမဆုံးသိရမှာဟိုဒီမှာ A ပေါ့နော်။အဲ့ဒီ A ဒီလိုဒန်းလုံးကိုသူက column A လို့ခေါ်တယ်ဒီအပေါ်နဲ့အောက်ဆိုတာအပေါ်နဲ့အောက်ကိုတာ column လို့ခေါ်တယ်ပေါ့နော်ဒီဟာကိုနောက်တစ်ခုထပ်နေမယ်ဒါဆို column B လို့ခေါ်မယ်ဒါဆို column C ပေါ့အပေါ်နဲ့အောက်ဆိုရင်ဒါ column လို့ခေါ်တယ်ပေါ့နော်နောက်တစ်ခါကြည့်အောင်ဒီလိုဟာမျိုးတစ်ပေါ့နော်ဒါဆိုရင်ဒီကောင် row လို့ခေါ်နော် row 1ပေါ့နော်ဒါကောင်ဆိုရင် row 2 row 3 row 4 row 5ဒီလိုမျိုးခေါ်ကြတယ်ပေါ့နော်ဟုတ်ပြီဒီမှာအကွက်ကလေးနော်ဒီလိုအကွက်ကလေးဒါဒီလိုကြားတဲ့အကွက်ကလေးလို့ဒါဆဲကွက်ကလေးလို့ခေါ်ပါတယ်ဒီမှာကိုမဲမဲလေးကိုဟောတာဗောနော်အမဲလေးနဲ့ကွင်းနေတဲ့အကွက်ကလေးဒီအကွက်ကလေးကိုဒါဆိုတာ active cell လို့ခေါ်တာအလုံးလို့ရနေတဲ့ cell ဗောနော် active cell အဲ့ဒီအကွက်ကလေးတစ်ခုကိုနာမည်ပေးမယ်ဆိုလို့ရှိရင်ဆိုရပါတော့ဒါဆိုတာ active cell ဗောနော်ဒီအကွက်ကလေးကိုနာမည်ပေးမှကြဘယ်လိုပေးမလဲဒီမှာ column အားဖြင့်ဆိုတာ C ဒါ C column ဗောနော်ဒီ column အားဖြင့် C row အားဖြင့်ဆို10ဗောနော်10ဗောနော်အဲ့ဒါ C 10လို့ပြလိုက်မယ်ဒါဆိုရင်C 10ဆိုဒီကွက်ကလေးဖြစ်ပါမနော်ဒါဆိုတာ C column အားဖြင့် C row အားဖြင့်10 C နဲ့10နဲ့စုံတဲ့နေရာလို့ပြောမနော်နောက်တစ်ခုပြမယ်ဒီမှာဆိုဒါ column အားဖြင့်ဆို D row အားဖြင့်ဆိုရင်6ဒါဆို D 6လို့ပြလိုက်မယ်နော်ဒီမှာ E ကွက်ဒီမှာဒါဆိုဒီမှာ column အားဖြင့်ဆိုရင် F row အားဖြင့်ဆိုရင်6ဒါဆို F6 လို့ခေါ်တယ်ဒီ cell ကွက်ကလေးဒီ active ဖြစ်နေတဲ့ cell ကွက်ကလေးတွေကိုဟောဒီပါဒီအပေါ်မှာအကွက်ကလေးနော်ဒါ cell name လို့ခေါ်တယ်ဒါပေါ့ name ပေါ့ဗောနော်ဒီဟာကဒီ cell ကွက်ကလေးရဲ့နာမည်ကိုတော့ပြနော်ဟုတ်ပြီဒါဆိုရင်ဒီ cell ကွက်ကလေးရဲ့နာမည်က G1 ဒီမှာ cell name ဒီမှာဆိုရှင်ဒါ G1 လို့ပြတာနော်ကို active ဖြစ်တဲ့ cell ကွက်ကလေးတွေကိုဒီမှာနာမည်လေးနဲ့သူပြပေးပါတယ်ပထမဆုံးဦးဇင်းတို့ဒါကိုတစ်ခုလုံးကိုဦးဇင်းမြန်မာစာနဲ့စရိုက်ပြမှာဖြစ်တဲ့အတွက်ဒီ cell ကွက်အားလုံးကိုဦးဇင်း select ပေးမယ်ပေါ့နော်select ပေးမယ်ကြတော့ဥပမာဒီအကုန်လုံးကို select ပေးခြင်း keyboard ကနေတော့ control ctrl control ဆိုတဲ့ကောင်ရဲ့ a ဆိုတဲ့ key ရဲ့တွက်နှိပ်လိုက်မယ်အကုန် select ဖြစ်ပါနော် control နဲ့ a ဒါ active ဖြစ်နေတဲ့ set ကိုဒီလိုအဖြူလေးပြနော်ဟုတ်ပြီနောက်တစ်နည်းက keyboard ကမနှိပ်ချင်ဘူးဆိုလို့ရှိရင်ဟောဒီမှာဒီ column အားဖြင့်ဆိုခြင်း a row အားဖြင့်ဆို1 a နဲ့ 1 ရဲ့ဒီဘက် down လေးမှာနော်ဒီမှာဒီ down လေးအဲ့ဒီ down အကွက်ကလေးလွတ်နေတဲ့အကွက်ကလေးဟာဟိုတစ်ချက်နှိပ်လိုက်ရင်လည်းအကုန်လုံး select ဖြစ်သွားကြည့်လိုက်အဲ့မှာအကုန် select ဖြစ်သွားနော်အဲ့ဒါဆိုရင်ဒီကနေပြီးတော့ကြားတဲ့ဒီလိုမျိုး select ပေးလို့လည်းရတယ် keyboard ကနေ select ပေးလို့လည်းရတယ်ဘယ်နေရာပေးလို့ရပါနောက်ဦးဇင်းတို့ကအဲ့ဒီလိုနီးတွေ2နီး3နီးတွေ့လို့ရှိရင်တနီးအလွယ်ဆုံးနီးတစ်နီးကိုပဲဦးဇင်းနေနဲ့ရှင်းပြသွားမှာပါအချိန်နည်းနည်းလေးနဲ့အမြန်ဆုံးတက်အောင်ဖြစ်တော့အလွယ်ဆုံးနီးတစ်နီးကိုပဲရှင်းပြမှာပါဒီပေါ်ဥပမာအဖြစ်ပြောမှာဆိုရင်ကြီးမြင့်နိုင်ရနေတယ်ပြီးရောရွှေတကုံဖျားကိုသွားမယ်ဆိုရင်အပေါ်လန်းကသွားအောက်လန်းကသွားဘယ်လန်းကသွားညာလန်းကသွားအဓိကရွှေတကုံဖျားကိုရောက်ဖို့သာအဓိကပဲအဲဒါကြောင့်လင်းကားနီးရှင်တနီးပဲရှင်းပြမယ်တနီးတိုင်အကုန်ရပြီဟောယူအဲကြောင့်အများကြီးချိန်ကုန်ပြန်ခလို့ရှင်းပြမို့တော့ပါဘူးဟုတ်ပြီအဲဆိုရင်ဒီမှာဦးဇင်းတို့ဒီဟာအကုန်လုံး select ပေးလိုက်မယ်နော် select off ဖြစ်ပါတယ် select off ဖြစ်ပြီးဒီကောင်လေးဖောင်းပြောင်းမယ်မြန်မာဖောင်းပြောင်းကျင်တာပေါ့နော်မြန်မာဖောင်းပြောင်းရင်ဟောဒီမှာအပေါ်မှာဒီမှာ select bell ဆိုတာရှိတယ်အဲ့ဒီ select bell လေးကိုနေလိုက်မယ်ဒီမှာဆိုဖောင်းလေးပြောင်းလိုက်ကြာလိုက်နော်အဲ့ဒါဦးဇင်းကခုလို့ဆိုအများသုံးတယ်ဇော်ကြီး1ပေါ့နော်ဇော်ကြီး1ဖောင်းတယ်ဦးဇင်းသုံးတယ်ဇော်ကြီး1ဖောင်းပြောင်းလိုက်ပေါ့နော်ဒီမှာ17ကိုဒါဖောင်းအရွယ်စားပေါ့အရွယ်စားကို17ကနေပေါ့ဦးဇင်း14လောက်ပြောင်းထားလိုက်မြန်မာစာဆိုလို့ ਨੇ အဲတချို့ရှေးအရင်ဦးဇင်းဒါကတော့ exam 2010ပေါ့နော်အရင်ဟာတွေတချို့ဟာတွေကြလို့ရှင်မြန်မာစလုံးအပြည့်မပေါ်လာဒီဖြစ်တတ်တဲ့အဲ့ဆိုဒီအဆောင်ပုံလေးပါတခါလေးရွေ့ပြောင်းလိုက်ပေါ့နော်ဦးဇင်းကတော့အပြည့်ပေါ်တယ်မရွေ့တော့ပါဘူးဟုတ်ပြီပထမဆုံးဒီအကွက်မှာဦးဇင်းစင်ဆိုတဲ့ကနေစပြကြမယ်နော် keyboard ကတော့အရင်ဆုံးမြန်မာစာပြောင်းလို့ control နဲ့ shift ကိုတွန်းနေလိုက်မယ် control ရဲ့ဒီ shift ကတွန်းနေလိုက်ပြီးတော့စင်လို့ဦးဇင်းစပြကြမယ်ပေါ့နော်ဒါစင်ပေါ့နော်ဒါစင်လို့ရိုက်ပြီးတော့ဒီမှာစင်ဆိုတဲ့အကွက်ကြီးကျဲနေတယ်နော်အဲ့အကွက်ကလေးကျင်းကျင်တယ်ဒီအကွက်ကလေးကိုဒီလိုကျင်းကျင်တယ်တဲ့ဒီမှာ A နဲ့ B ရဲ့ကြားမှာဒီမောက်ကလေးကိုသွားထားမယ်နော်ဒီမှာမောက်ကလေးကိုဒီ A နဲ့ B နဲ့ကြားတယ်တို့ရှာမမဲလေးပေါ့နော်အဲ့ဒီလိုပေါ့ဒီဘက်ကလေးကိုဆွဲပြီးတော့ဒီလိုကျင်းလိုက်ရအဲ့တော့စင်အားစင်ကွက်ပြောနော်စင်ဒီကောင်ကိုဦးစင်ဒီကွက်မှာကြတော့အဖေဝင်ငွေဒီလိုမျိုးရင်မနော်ဒါအဖေဝင်ငွေဆိုင်ပေါ့နော်အဖေဝင်ငွေ
ဒါအိမ်တရင်ဝင်ငွေစရာကိုစတော့ပြန်နော်အဖေဝင်ငွေဆိုဒီမှာဒီဘက်ကျကြောနေနော်အဲ့ဒါဒီ B အကွက်ကလေးကိုကြည့်အောင်လို့ဒီကနေဒီဘက်ကလေးကိုဒီလိုလေးဆွဲပြင်မယ်အဖေဝင်ငွေဟုတ်ပြီနော်နည်းနည်းလေးထပ်ချက်ပြလိုက်မယ်ဟုတ်ပြီနော်ဒီကွက်မှာကျတော့အိမ်အသုံးစရိတ်ပေါ့နော်အိမ်အသုံးငွေပေါ့နော်ထားဒါကိုဒီကွက်ကလေးကိုလည်းကျင်းတာပေါ့နော်ဒီကွက်ကလေးကိုနည်းနည်းကြည့်အောင်အိမ်အသုံးငွေကိုဒီလိုမျိုးဆွတ်ချလိုက်မယ်နော်ဒါဆိုအိမ်အသုံးငွေစင်ရဲ့အဖေဝင်ငွေအိမ်အသုံးငွေဒါဆိုလက်ကျန်ငွေပေါ့နော်လက်ကျန်ငွေနမူနာဥမာပြတာနော်လက်ကျန်ငွေဒီလက်ကျန်ငွေပေါက်ကလေးတော့လေးနော်ဟုတ်တာဖြစ်နေကျင်းနေတယ်နော်ဒီအောင်လေးဆွတ်ချက်မယ်ဒီနဲ့အီးချမ်းမှာမောက်ကလေးတို့တခြားတော့မောက်ဒီလိုဆွဲလိုက်မယ်လိုချင်တော့ကလေးမြတ်တယ်ဒါဆိုဒီနေရနော်ဟုတ်ပြီဒီစင်အားစားလို့ဆိုစင်ကို1 2 3 4 5ဥစဉ်လို့စီဇာကွက်ကိုဒီကိုလိုချင်တော့ပေါ့နော်အဲ့ဒါမျိုးရိုက်မယ်ဒီမှာအဲ့တော့မြန်မာလိုရိုက်ချင်လို့ရှိရင်မြန်မာလိုရိုက်ရတယ်ပေါ့နော်တစ်ဖြစ်ပါနော်ဟုတ်ပြီတော့ဒီတစ်ကလေးကိုဒီအောက်မှာ2 3 4 5 6ဒီလိုအစင်တက်ချင်တော့အစင်တက်ချင်ဒီမှာ1ဒီမှာ2ဒီမှာ3အဲ့လိုရှောက်ရိုက်နေပြင်မယ်နော်အဲ့လိုမရိုက်ဘူးဒီ excel ရဲ့သဘောတရားတလုံးရိုက်ပြတယ်တော့ CD switch ချရအောင်နော်အဲ့ဒါဒီမှာကိုကဒီ CD switch ချခြင်းဒီမှာအပြင် select ပေးလိုက်မယ် select ပေးလို့ဟောဒီမှာအပေါ်ကမြင်းနဲ့အောက်မြင်းအစုံကြားဒီမှာ asset လေးတစ်စရှင်နော်အဲ့ဒီ asset လေးပေါ့ဟောဒီ mouse လေးကိုဆွဲလိုက်ပြီးအဲ့ဒီ asset လေးကိုတင်လိုက်မယ်ဒီမှာအပေါင်းလက္ခဏာလေးဖြစ်သွားနော်အပေါင်းလက္ခဏာလေးဖြစ်တော့ keyboard ကနေပေါ့ CTRL control ဆိုတဲ့ key လေးနော် control ဆိုတဲ့ key လေးကိုလက်နဲ့ဖိလိုက်မယ်အပေါ်မှာအပေါင်းလက္ခဏာနှစ်ဆင့်ပြနော်အဲ့ဒီလိုအပေါင်းလက္ခဏာလေးဖြစ်ရင် keyboard ကကိုကမောက်ကလေးကိုလက်နဲ့ဖိတယ်ပေါ့အောက်ဘက်ကိုလိုချင်တဲ့အောက်ဘက်ကလေးဆွဲမယ်နော်9ခွက်မြင်9 6ခွက်မြင်6ပြီးတော့ရှင်မောက်ကိုအရင်လှုပ်လိုက်မယ်မောက်ကိုလှုပ်မယ်ကီးဘုတ်ကိုလှုပ်မယ်နော်အဲ့ဒါဆိုသူဒီမှာကနန်းလေးသူကပြပါနော်1 2 3 4 5 6ပေါ့နော်အစင်းလိုက်ပြပါဒီမှာအဖေရဲ့ဝင်ငွေဦးစင်တို့ဒီမှာငွေစပြီးရိုက်တော့မယ်နော်စက်မှာဆိုတော့ရိုက်ချင်တာရိုက်မယ်နော်ကိုဒီတလုံးရိုက်ပြတယ်ကိုကအန်တာခောက်ပြီးတော့စက်ပဲရိုက်မယ်နော်ကီးပါအန်တာခောက်ပြီးတော့ဒီအဖေရဲ့ဝင်ငွေတွေပေါ့နော်ကိုရိုက်ချင်တဲ့လောက်ကနန်းလေးပေါ့နော်ရိုက်လိုက်မယ်ရိုက်လိုက်ပြီးတော့ဦးဇင်းတို့ဒီမှာအိမ်အသုံးစရိတ်ပေါ့နော်အိမ်အသုံးစရိတ်ကိုလည်းကိုသုံးကျင်တော့ပေါ့နော်ကိုသုံးကျင်တော့လေရှောက်ရိုက်တယ်ပေါ့နော်ဟုတ်ပြီဒါအိမ်ရဲ့အသုံးစရိတ်ဒါအိမ်အသုံးစရိတ်ငွေဒါအဖေဝင်ငွေဒါဆိုလက်ကျန်ငွေကိုသိရင်ဟောဒီအိမ်အဖေဝင်ငွေတွေကနေပြီးတော့အိမ်အသုံးစရိတ်ကိုဒီအသုံးငွေပေါ့နော်အသုံးငွေကိုနှုတ်လိုက်လို့ရှိရင်ဒါလက်ကျန်ငွေရအောင်နော်အဲ့ဒါဦးဇင်းဒီမှာရှောက်တော့ရှောက်နှုတ်နေလို့ရှိရင်ကြာတယ်နော်ကိုယ့်ဘာကိုမနှုတ်ဘဲနဲ့စက်ကိုအလိုလျောက်ဒီ excel ကိုနှုတ်ခိုင်းမယ်နှုတ်ခိုင်းကျင်တော့ဥစဉ်က formula ရေးမယ်ဒီလက်ကျန်ကို formula ရေးမယ်ဘယ်လိုရေးမလဲဆိုတော့ဟောဒီလက်ကျန်ကို formula ရေးကျင်တဲ့အတွက်ဒီမှာဒီ formula ပေါ့နော်ဒီ f8 ဆိုတာဒါ formula ကိုရေးတဲ့ပေါ့လေဒီမှာတော့ formula ဘားလေးမှာကာစာချလို့ရေးမယ်အရင်ဆုံး formula ရေးကျင်လို့အမြဲဆုံးမှတ်အရင်ဆုံးအမြဲတမ်းမှတ်ထားရမှာကညီမြချင်းကိုအရင်ရေးရနော် keyboard ကညီမြချင်း keyboard ကလည်း best pair ရှိမှာညီမြချင်းဆိုတော့ညီမြချင်းကိုအရင်နေတယ်နော်ညီမြချင်းနေမယ်ညီမချင်းလေးနှိပ်ပြီးပါဒါကာစာလေးဒီမှာမိတ်တုံပြင်နေနော်အဲ့မှာဒီအဖေရဲ့ဝင်ငွေတွေကအဖေဝင်ငွေဆိုတာဒီ B2 ဒီအဖေဝင်ငွေဒီဘက်က B2 ပေါ့နော်အဲ့ဒီ B2 တွေကနေဟိုဒီ C2 ကိုနှုတ်ချင်နော်အဲ့ဒါကိုနှုတ်ချင်တဲ့အကွက်ကလေးရင်စလက်ပြလိုက်မယ်နော်ဒီမှာဆိုရင် B2 လို့သူရေးပြတယ်ကီးဘုတ်ကနေကိုယ့်ကို B2 လို့ရိုက်လိုက်လို့ရတယ်နော်ရိုက်ပြီးတော့ B2 ကွက်ကိုပြီးလို့ရှိရင်အနှုတ်လက္ခဏာပေါ့အနှုတ်လက္ခဏာကီးဘုတ်အနှုတ်လက္ခဏာရိုက်ပြီးလို့ကကိုကဘာအောင်နှုတ်မှလဲ C2 နော်အဲ့ C2 ကိုဆက်လက်ပြလိုက်မယ်ဒါ C2 နော်B2 တွေက C2 ဥစဉ်အန်တာခေါက်လိုက်လို့ရှိရင်သူကသူအဖြေနှုတ်ပြီပေါ့နော်အန်တာခေါက်လိုက်မယ်ဟောဒီမှာ28ချက်ကျန်မယ်ဆိုတော့သူကသူအော်တိုနှုတ်ပြီပေါ့နော်123ချက်ထည့်ရတယ်95ချက်နှုတ်လိုက်တယ်28ချက်ကျန်တယ်ပေါ့နော်စက်ကလိုလျောက်နှုတ်ပြတာအောက်ကအကွက်တွေကြလို့ရှိရင်ဘယ်လိုလုပ်မလဲဆိုရင်အဲ့လို formula ထက်ကပေါ့နော်ဒီအကွက်ဆိုလို့ရှိရင်ဥမာ B3 တွေကနေဒီပေါ် C3 ကိုနှုတ်เสียမလို့တော့ပါဘူးဒီတကွက်ရေးပြီးပါရတယ်ဒါ formula ရေးထားလို့ကိုဒီပုံမှာကတော့ဒီအပေါ်နဲ့အောက်အဆက်ကြားလေးတည်းမှာနော်အဆက်ကလေးတစ်စက်ကြီးအဲ့ဒါလေးကိုမောက်ကလေးကိုဒီမှာဆွတင်လိုက်ပါနော်အဲ့ဒီအဆက်ကလေးတင်လိုက်ပြီး keyboard ကတော့ control key ကိုနှိပ်ထားမှာနော်အပေါင်းလိုက်နှစ်ခုဆင်းတယ်နော်အောက်ကို CD switch ချလိုက်မယ်ကိုလိုချင်တော့ play switch ချပြီးတော့မောက်ကိုအရင်လွတ်မယ်ပြီးရင်လက်ကို keyboard ကိုလွတ်မယ်နော်ဒါဆိုရင်သူကသူအလိုလျောက်စက်ကနေပါလားနှုတ်ပြီးပါတော့နော်အဲ့ဒါဦးဇင်းတို့ဒီလက်ကြံငွေကိုဒါနှုတ်တတ်ပါဘူးအဲ့ဦးဇင်းတို့ကိုယ့်ဘက်ကိုဆက်ပြီးတော့စက်ကကျင့်ရမှာနော်ကျင့်နေချင်တာမှတ်ပြီးပါပြီးတော့ဒီ file လေးကိုဦးဇင်းလောလောဆယ်ဒီ file လေးကိုစင်မယ်ပေါ့နော်ဒီ file လေးကိုသိမ်းမယ်ဆိုလို့ရှိရင်ဘယ်လိုသိမ်းမလဲဆိုရင်ဒီ file လေးကိုစင်မယ်တော့ဒီ file လေးကိုဒီမှာအပေါ်မှာ file နော်အဲ့ဒီ file လေးကိုချစ်ကလစ်လိုက်မယ်ကလစ်လိုက်ပြီးတော့ဒီမှာ CS ကိုသိမ်းချင်တဲ့နေရာကိုပေါ့နော်ဒါပြောလားဒီ CS ထဲကိုရင်နေလိုက်မယ်ဟ
ဟုတ်ပြီဒီမှာ sit app မှာပေါ်လာပြီဘယ်နေရာမှာသိမ်းပါလဲသူမေးပြီကိုကသိမ်းနေတယ်နေရာဥစဉ်ဒီမှာ document ဆိုတဲ့ file ထဲမှာသိမ်း document နှိပ်လိုက်ပြန် document ဒီမှာကျတော့ဒီအပေါ်မှာအကွက်ကလေးမှာ file name ကိုပေးချင်တဲ့အမည်တွေကိုဒီမှာပေးလို့ရတယ်နော်ကိုပေးချင်တဲ့အမည်ကိုဒါကိုပေးချင်တဲ့ file name လေးတစ်ခုပေးလိုက်ပေါ့နော်ကနန်းလေးကြီးပေးလို့လည်းရတယ်အခရာလေးကြီးပေးလို့လည်းရအကြိုက်တယ်လို့ပေးရတယ်ဒီမှာကျတော့ cs type ပေါ့နော်ဒါ file size file ရဘယ်လိုလဲ extension ပေါ့နော်ဘယ်လို file မျိုးစားနဲ့သိမ်းပါလဲပြောအဲ့ဥစဉ်တော့ဒီတိုင်းပေါ့သူပေးထားတဲ့အတိုင်းသိမ်းလို့ရှိရင်အောက်ဥစဉ်ဒီ2010ဆိုအောက်ကတော့သူ version နေနဲ့ကောင်လေးဖွင့်လို့မပွင့်ပါပွင့်လာပဲဖြစ်တတ်တယ်နော်အဲဒါကြောင့်ဥစဉ်တို့ဒီ file extension ပြောင်းမယ်ပေါ့နော် file extension ဟိုမှာ AZ90 WordPress ဆိုဒီမှာ h s ဆိုတဲ့ file extension နော် .hs အဲ့ဒါကိုဆင်ယူမယ်နော် .hs နော်ရွေးလိုက်ပြီရွေးပြီးရင်ဒီမှာဥစဉ်တော့ဒါဆိုရင်ရွေးပြတော့ဒီမှာ .hms file ဖြစ်သွားတယ်ဒါဆိုအကုန်ပွင့်ပဲ Microsoft Excel file နဲ့ပဲဖွင့်ဒါပွင့်ပြီနော်ပြီးတော့ဒီကောင်လေးကို Microsoft မှာတော့တမများတဲ့ထူကြလာ Microsoft တော့နဲ့ cap လို့သိမ်းလို့ရနော်တော့နဲ့ cap လို့ဥစဉ်သိမ်းမယ်ဖြစ်တဲ့အတွက်တန်းပြီးတော့ဒီ C ကိုမနှိပ်ဘူးနော်ဒီ C ပြင်မှာ2ဆိုတာရှိတယ်POS2 ဆိုတဲ့ပေါက်ကလေးကိုနှိပ်ချလိုက်မယ်နှိပ်ချအောက်မှာပေါက်ကလေးပေါ်လာနော်အဲ့ဒီမှာ general operation ဆိုတာရှိတယ်နော်ဒီမှာ general operation ဆိုတဲ့ဟာလေးကိုထပ်ပြီးနှိပ်လိုက်ဟုတ်ပါလားပွင့်လာနော်ဝင်လာပွင့်သွားအဲ့ဒီမှာဒီမှာ password ကို2မျိုးပေးရမယ် password ပထမဆုံး password က password to open ဒါ file ကိုဖွင့်အောင်မဖွင့်ရလဲ password ပါဒီအောက်က password ကတော့ file ကိုပြင်လို့ရလဲ password ပေါ့နော်အဲ့ကြောင့် password ကိုမတူအောင်ပေးရမယ်password to open ပါဒါ file ဖွင့်ဖို့အတွက် password မှာဥစဉ်ဟာ12345လို့ထည့်လိုက်မယ်နော်တွေ့ရ password ကိုသွားမယ်ဒါကြတော့ဒါ file ကိုပြင်ခွင့်ရတဲ့ password ပေါ့နော်အဲကြတကောင်12345လို့ပေးလိုက်မယ်ပြီးရင် OK ကိုနှိပ်လိုက်မယ်နော်မတူအောင်ပေးမယ်နော်တူအောင်ပေးရပါခုပေးချင်လို့ပေးလို့ရပါတယ် OK နှိပ်လိုက်မယ်ဒါဒီမှာဒီပထမကွက်ပေါ်လာဒီလိုပထမဆုံးပေါ်လာတဲ့အကွက်ကဒီအပေါ်က open file တော့ဒါ password တောင်းလာပေါ့နော် confirm ထပ်လောက်ခိုင်းတာပေါ့နော်အဲ့ဒါဒီအပေါ်ကဘယ်လိုလဲဒီပထမဆုံးပေါ်လာတဲ့ဒီအကွက်မှာပေါ့နော်ဒီအပေါ်12345ဆိုတာရိုက်လို့ရှင်အဲ့ဒီခံနဲ့အတူရိုက်ရမှာနော်ဒီမှာ ABC ရိုက်လို့ရှင်ဒီမှာ ABC ကိုရိုက်ချင်တာကနဒီမှာပေးထားတဲ့ password နဲ့ဒီမှာအတူရိုက်ရမှာနော်ဒီမှာ12345ဆိုအပေါ် password နဲ့အတူရိုက်ပြီး OK ထပ်နေလိုက်မယ်နောက်ဘောက်တစ်ခုထပ်ပေါ်လာအောင်ဟောနောက်တစ်ခုထပ်ပေါ်လာနော်အဲ့ဒီနောက်တစ်ခုပေါ်လာတဲ့ခါကျဒီအောက်က password နဲ့အတူရိုက်ထည့်အောင်နော်ဒီမှာဥစဉ်12356ရိုက်တဲ့ဒီမှာ12356ပြီးမယ်12356ပြီးတာနဲ့ OK ပြီးတယ်မယ် OK ပြီးတာဒါဆိုရပါတယ်နော်ဒါဆို save လုပ်လိုက်တော့မယ် save အဆင်ပြေပါပြီဒီ file လေးကိုပိတ်လို့ရပါပြီဒါပိတ်ပြီနော်ကိုယ့် Microsoft Excel file ပြန်ဖွင့်ပါပေါ့နော် Microsoft Excel ကနေပေါ့ဖွင့်လိုက်မယ်ဖွင့်လိုက်ပြီးတော့ခုနကတော့ကိုယ့် file ကိုခုနတင်ထားတဲ့ file ဆိုပြန်ဖွင့်နေခြင်းနဲ့ပဲ file ကိုနှိပ်မယ်နော် file နှိပ်ပြီးတော့ open ကိုဖွင့်open ဖွင့်ဒီမှာကတော့ဥစဉ်တင်ထားတဲ့ file လေးဒီမှာရောက်တယ်နော်အဲ့ဒီ file လေးကိုဥစဉ် select ရွေးလိုက်ပြီးဒီမှာ open လေးဖွင့်လိုက်မယ်နော်ဒီမှာသူကဒီမှာ password တောင်းပြီနော်ဒီကိုယ့် password ကိုပေးပါတော့ဥစဉ်ပေးထားတဲ့ password ပေါ့နော်ဟိုဒီမှာတောင်းနေ password မသိလို့ရှင်လားဖွင့်ပေးမှာမဟုတ်ဘူးအဲ့ဒါဥစဉ်တို့ကတော့ပေးထားအရင်ဆုံးပေးတဲ့ password က12345ကိုဒီမှာ12345ကိုရ1 2 3 4 5ပြရိုက်မယ် okay နှိပ်လိုက်မယ်တော့ထပ်တောင်းတယ်ဒီ password ကသူကဒါဒုတိယ password ကိုထပ်တောင်းတယ်ဒါကြတော့ဒုတိယ password ကိုမပေးချင်ဆိုတော့ read only ပေါ့နော် read only ဆိုဒီ file ကိုဖတ်ခွင့်ပဲရမယ်ပြင်ခွင့်မရအောင်ဒါကြတော့ဒုတိယ password ကိုပါထပ်ထည့်လိုက်မယ်ဆိုဒီ file ကိုပြင်လို့လည်းရအောင်နော်အကယ်၍ကိုယ် file ကိုသမ ्या ကိုကြည့်အောင်ပဲကြည့်စေချင်တယ်အတွင်းထဲကဟာတွေ data တွေတခုမှမပြင်စေချင်ဆိုရင်ပထမဆုံး password ကိုပေးလိုက်နော်အဲ့ဒါ read only နဲ့ဖတ်ရုံပဲဖတ်ရမယ်ဒါကြတော့ကိုကဒုတိယ password ကိုပေးလိုက်လို့ရှိရင်သူပြင်ခွင့်မှာရအောင်နော်အဲဒီမှာဒုတိယ password ကိုသူတောင်းတယ်ဒုတိယ password ကိုကမထည့်ဘူး read only ရတယ်ပဲကိုတော့မနော်ဒီမှာ read only ကိုပဲနှိပ်တယ်မယ်ပွင့်သွားနော်ဒီမှာဒါဆိုဒီငကိုမူရင် file ကိုဥစဉ်လို့ပြင်ခွင့်ရမှာမဟုတ်ဘူးဥပမာဆိုကြပါစို့ဒီ65ချက်ဆိုတာဥစဉ်ကပြန်ပြောင်းလိုက်မနော်ပြန်ပြောင်းနေတဲ့အတွက်ဒီကောင်ကိုကြိုက်တယ်လို့ပေါ့နော်15ချက်ပဲအိမ်အသုံးစရိတ်ဆိုလို့ပဲသူကပြန်ပြောင်းလိုက်မနော်တခါဒီကောင်ကိုလည်းဥစဉ်ထပ်ပြီးတော့ပြောင်းလိုက်မှာမနော်250ဆိုပြီးဥစဉ်ထပ်ပြီးပြောင်းလိုက်မနော်အဲ့လိုလေကိုက file data တွေပြောင်းရင်လို့ပြောင်းလိုက်တယ်ပြောင်းလို့ချင်းဒီ file ကိုဥစဉ်တော့ဒါသူ့ငကို file ကိုဖြတ်လို့ပြောင်းလို့စေ့မယ်နော်စေ့လို့ယူတော့လွတ်လွတ်ကူကူ file ကနေမစေ့ဘဲနဲ့ keyboard ကနေ control နဲ့ s တွက်နေရတယ် ctr control ရဲ့ s ဆိုတဲ့ key တွက်နေလိုက်မယ်နော်ဟုတ်လားသူစာပေါ်လာပြီသူဒါကိုစေ့မပေးဘူးနော်ဒီမှာဆိုရင်အရှင်သူစိတ်တာနော်
file is rich only to search a copy, click OK, then gives the wordboard a new name in the CSS dialog box. To a double solution, define wood. The bono, Payum Papayam, the Silumia would actually define the group being handled and station. Nago Pine copy the coop ship, Wabido, copy ship at Siluyam, Silujino Yayam, copy ship and Muyan law, Siluyama, Maho wood and the Mutua Piajorano. I don't go to go Muyan Fine, say and station solution. The local copy Pablo Sagan as you know, okay, level, no, messaging so you know, the Chicago level, close Pablo, no. Okay, so you know, we find a chap pine Bobby do say one more, no. Messaging solution can say, well, not take the low yavan. As you know, the Microsoft go the the lavo, no, now need jamos and chatting as I use, celebro, maybe I mean, Mava, okay, chatting as I really like the people common, no. People ma then the account yai sha le pi yo a pi lo ai ka ni pi lo set lo li la lo ya ba le